အတွက်ကိုတော့ Bella ရဲ့ 5 day eyebrow tattoo ကိုကြိုပြီးတော့သုံးထားပါတယ်။ဒီက makeup မလဲငယ်မှာပြီးတော့အရင်လုပ်လိုက်တယ်။ဒီ tattoo လေးကအချိန်ကိုတက်တာပြီးတော့ summer နဲ့ဆိုလို့ရှိရင်အရန်အောင်တင်တော်တဲ့သူကလွယ်လွယ်ကူကူနဲ့မပြတ်ဘူး။ပြီးရခါမှာPhyopa sunscreen သုံးမယ်။ sunscreen ကိုတော့Phyopa Dr. Wu က SPF 50PA+++ ပါတဲ့ sunscreen လေးကိုသုံးပေးပါတယ်။ဒီထဲမှာPhyopaက no foundation makeup ဖြစ်တဲ့အတွက်ကြောင့်Phyopa powder ကိုနည်းနည်း coverage ကောင်းတာလေးကိုသုံးမှဖြစ်ပါတယ်။ခု Bella ရဲ့ဒီတနခါ two way powder pack လေးကိုသုံးပါတယ်။ Phyopa အစိမ်းရောင်လေးသုံးတယ်။တစ်ခါလေးကြာလို့ရှိရင်အနီရောင်လေးသုံးတယ်ပေါ့နော်။အဲ့တော့သုံးတဲ့အခါမှာတိတိတီတီနဲ့ပို့ပြီးတော့ဖြန့်လို့ကောင်းအောင်လို့Phyopaက Molly Cosmetic ကနေထုတ်ထားတဲ့ velvet silicone sponge လေးကိုသုံးထားပါတယ်။ပြီးရခါကျတော့Phyopa setting spray ဖြန်းတယ်ပေါ့။ setting spray ဖြန်းပြီးတော့လည်းထပ်ပြီးတော့တိတ်ပြီးသွားအောင်လို့အပေါ်ကနေပြီးတော့ sponge လေးနဲ့ပဲလိုက်ပြီးတော့ပုတ်ပေးပါတယ်။တစ်ခုကတော့မျက်နှာတစ်ခုလုံးဖြူနေမှာဆိုလို့Phyopaက Amuse ကထုတ်ထားတဲ့ bronzer လေးကိုအဓိကတစ်မျက်နှာလုံး soft contouring အနေနဲ့Phyopaလိုက်လိမ့်ပြီးတယ်။အရင်ထင်းထင်းလည်းမဟုတ်ဘူးခက်ညူညူလေးပဲပေါ့နော်။ Amuse က bronzer ကိုပဲPhyopaသုံးပြီးတော့Phyopa eye contouring လုပ်ပေးပါတယ်။အဲ့တော့မျက်လုံးမှာကနည်းနည်းလေးအရောင်တင်ပေးတယ်ပေါ့နော်။အညိုပါးပါးလေးတင်တယ်။နှစ်ဖက်စလုံးကိုPhyopa blending brush နဲ့နည်းနည်းလေးစီလိုက်ပြီးတော့ခပ်ပါးပါးလေးလိုက်ပြီးတော့ချဲပေးလိုက်ပါတယ်။ Phyopaဒီဗီဒီယိုထဲမှာသုံးမဲ့ blush ကတော့ဒီ Bella ကနေထွက်ထားတဲ့သူတို့ရဲ့ matte blush ဖြစ်တယ်။အဲ့ဒီဥစ္စာတွေကမှကိုဆိုတဲ့ရောင်လေးပါသူက peachy color လေးဖြစ်တယ်။ပြီးတော့သူ cream type လေးလာတဲ့အတွက်ကြောင့်အဲ့ဒါကိုမျက်လုံးမှာရောပါးမှာရောနှစ်ခုသုံးပေးပါတယ်။သူကချွေးဆိုခံတဲ့ပြင်ရေဆိုလက်ခံတဲ့ဆိုတော့ဒီနွေရာသီနဲ့ဆိုရင်ရန်အောင်အဆင်ပြေတယ်။ပြီးရခါကျတော့Phyopaက highlight အနေနဲ့ 80 House ကနေထုတ်ထားတဲ့single eyeshadow လေးကိုသုံးပေးပါမယ်။အဲ့ဒီ single eyeshadow လေးရဲ့ champagne color လေးဖြစ်ပြီးတော့ဘယ်လိုသားရည်နဲ့ပဲဖြစ်လိုက်တယ်ပြီးတော့တိတိလေးဖြစ်တဲ့အတွက်ကြောင့်ကိုယ်ကခီးသွားတဲ့ခါဖြစ်ဖြစ်ဘဲသွားပေါ့နော်စောင်းသွားလို့ရတယ်။Phyopa မျက်လုံးကို waterproof eyeliner လေးခပ်ပါပါလေးနဲ့ခက်ရှိရှိလေးဆွဲပါမယ်Phyopaအဲ့လိုဝင်းထုတ်ရတာရမ်းကြိုက်တော့ဒီ Solar Cosmetic ကနေထုတ်ထားတဲ့ waterproof eyeliner လေးကိုခက်ရှိရှိလေးဆွဲပြလိုက်တယ်။ Bold lipstick လေးဆိုချင်လို့Phyopaက Beauty Trick ရဲ့ lip pink matte lip gloss ထဲကနေပြီးတော့အရောင်ကတော့03ဆိုတဲ့အရောင်လေးကိုဆိုပေးပါတယ်။ orange red color လေးဖြစ်တဲ့အတွက်ကြောင့်မျက်နှာပေါ်မှာတော်တော်လေးကိုထင်းပြီးတော့ summer နဲ့လည်းလိုက်ဖက်တယ်။နောက်ဆုံးဆင်းနေတဲ့Phyopaက setting spray လေးဖြန်းလိုက်ပြီးလို့ရှိရင်ဒီ makeup look လေးကပြီးတော့ပါပြီ။